ကျွန်တော်ကိုတို့စကားနည်းနည်းတော့ပြောလို့ရမှာမသိခင်ဗျာရပါတယ်ပြောပါပြောရတဲ့ဆိုင်မေးတာပုံမှန်ပါလိမ့်မယ်အကိုတို့အခုဘယ်နေရာမှာရောက်ရှိနေပါခင်ဗျာကျွန်တော်တို့ကဘန်ကောက်မြို့မှာရောက်ရှိနေဘန်ကောက်မြို့မှာပါလဲမသိခင်ဗျာအလဲလားအလောက်လောက်တာလားမသိခင်ဗျာလောက်လောက်တာပါမုခရဆိုင်မှာလောက်ပါတယ်ဟောမုခရဆိုင်မှာဟုတ်ပါဘယ်နေရာမုခရဆိုင်မှာမသိခင်ဗျာတလဖခင်တော်ကတလဖခင်တော်ပီတီဆတ်စီဟုတ်ဟောပီတီဆမ်စီဟုတ်ဟုတ်ကဲ့အော်အခုကြာပြီလားမသိခင်ဗျာကြာသေးပါဦးနှစ်နှစ်လောက်ဒီမှာရောက်တာတော့၄လ5လလောက်လည်းရှိပြီပေါ့ဩအဲ့မှာအလုံးလောက်အဆင်ပြေလားမသိခင်ဗျာမပြေပါဦးခင်ဗျာလာစားဘယ်လောက်ရလဲမသိတလမှာ6,000ပဲတလ6,000တတိစိတ်ကောင်းလားမသိခင်ဗျာတတိယစိတ်ကမကောင်းပါဘူးဩစိတ်မကောင်းဘူးပေါ့လေဟုတ်တလာကြတော့ဟာစီရင်ငိမ့်လားဒါမှမဟုတ်ကိုတမင်းကိုစားလာမင်းကိုမနေ့စားကိုကိုစားပေါ့နှစ်နက်ကျွေးပါတယ်ခင်ဗျာဩနှစ်နက်ကျွေးရဲ့တမင်းရဲ့ကိုပြူမပြူပါမီးပါတယ်ခင်ဗျာတမင်းရဲ့ကျွေးရတယ်ညဟင်းမပါအမင်းဟင်းရတော့နှစ်နက်ကိုတစ်နက်တော့ပါပါတယ်ခင်ဗျာနေ့လည်းတစ်နက်တော့ပါပါတယ်ညတစ်နက်ပါဖြစ်လို့မလို့ခင်ဗျာညတစ်နက်ဟာမကြံပါဘူးခင်ဗျာอ๋อบาเบลุไม่จําอ่ะนี่เอ๊ะยังก้องหรอล่ะเนี่ยเนี่ยบลูบอกอ่ะมั้ยตะคว้าตี้โดเนเนตี้โดซอไม่ซ่าได้หนูยาแล้วจั่นน้อจั่นมาเลยบดูซ่าไม่ได้ไม่ซ่าขึ้นอย่างเงี้ยจ้ะอ๋อตะทีไอ้มาอะไรโดดางวยจี้ลาซ่าอ๋อเลิกกันลากอ๋อโตมีชื่อล่ะมั้ยเนี่ยชื่อเลยชื่อบาเลยตะนิดกูดูบอกบาเลยตะนิดกูก็10โตเลยหนูบอกบาเลยอ๋อตะนิดกู10อ๋อตะเทียตลอดซีวาไอ้แท้ๆน่ะเว้ยเนาะซีวาไอ้แท้ๆเนี่ยนี่ตูซีวาเป็ดมาจောက်เลยอ๋อกูรู้ตะเทียเบอะอย่างโอ้ใส่ဝင်ซาแล้วนี่ครับหน่าปูไลน์มาใส่ဝင်ซาไปครับผ่อนไลน์จောက်ไปอ๋อผ่อนไลน์จောက်เลยเนาะตูมายีซาชื่อแล้วนี่ครับโอ้เมมมานี่สุท้องๆนี่ถ้ายีซานี่สุเลยมาครับตูอ่ะไอ้ไลน์มันตลอดเลยอุซาไปไปอ๋อตะเบ็ดนี่พอတော့ไม่จี้กูอ่ะตะเบ็ดนี่พอว่าတော့ไม่จี้หรอกครับทําไม2หน้าตะหน้ามันเน้กองอยู่ซาไปซาไปอ๋อโหโหเบตเอาหนีเลยอ่ะกูบาตอแล้วนี่ครับကျွန်တော်တငယ်ချင်းပါဒီကိုစကားနည်းနည်းပေါ့ပေါ့မေးလို့ရတယ်ခင်ဗျာရပါတယ်ကိုကမေးရောလားခင်ဗျာကျောက်တလုံးပါကျောက်တလုံးဟာလားဘန်ကောက်မှာလောလောလောကြာပြီလားမိမိလားကြာပြီပါငါးလားလောက်ပဲရှိတယ်ငါးလားလောက်ပဲရှိသေးတယ်ဟုတ်ကဲ့ဒီတရားအကိုတရားနဲ့အတူတူနေရပါတော့နော်ဟုတ်ကဲ့ဒီနေရမုံကလားကမလောလောလားအကိုရောလာစားဘယ်လောက်ရတယ်ခင်ဗျာตลาดซะต่อเว้ยดูเว้ยตลาดปลา6ดอกเว้ยโอเคซ่าต่อดอกบลูนี่แล้วเนี่ยอาเซียนปีละไม่ดีซีเย็นงิ้งล่ะซีงิ้งเว้ยซีไม่ปีหรอกปีอะไรนานาตีตะคว้าตีจ่อบ่อ๋อนานาตีโตตะคว้าตีโจจ้วยอ่ะบ่ลิโอเคถ้ากูรู้ยังกันก้าวน่ะบ่พม่าปีมาชื่อตะ90เตียพูจีพวาจีจ่องตะคว้าตีจ่อซาซ้าบ่มาบ่ฮู้กูรู้ก็ว่ากันก้าวน้องหลูบ่เนาะဒီကောဘာလို့ညွှန်းလဲမသိခင်ဗျာမျက်နာနဲ့အောင်လားနဲ့သူလိုပဲတော့ကျွန်တော်ကဗမာစစ်စစ်ပါမရေမြောပါဘူးဩအကူကဗမာစစ်စစ်ဒီကအကူရောဟုတ်ပါဘူးဩအကူကပိုးအကူကဗမာတိုင်းနိုင်ကြီးကမော်နမာတွေပဲပေါ့နော်ဟုတ်တယ်ဟုတ်တယ်ဗမာပြည်သားချင်းချင်းဆိုတော့ဒီကမော်နမာတွေပဲပေါ့အကူကမိုင်းမိုက်ပါရှိလားမသိဘူးသူပြိုလေးပါစစ်စစ်လိုပဲရေမြောရတယ်ပါအော်ပြောချင်တာကတော့ပါကင်ပေါ့နော်ပါကင်ပေါ့အိနေနေပိတ်တာလားမသိဘူးညာအိနေတော့ဖွင့်လို့ဖွင့်ထားတယ်သူများလာနိုင်မှာမကြောက်ဘူးလားသူများမနိုင်ဘူးကိုယ်ပဲနိုင်တယ်အော်အခုလို့မင်းမြတ်မှုလေးတွေကိုစိတ်ရှိလိုက်ချင်ဖြစ်ရတဲ့အတွက်ကျေးဇူးတင်ပါတယ်နော်အခုလို့မင်္ဂလာပါခင်ဗျာကျေးဇူးပါ